ီမာနိုင်ငံရဲ့အနောက်ဘက်တကားလို့ပြောရတဲ့တခိုင်ပြည်နယ်တွင်မှာဖြစ်ပွားခဲ့တဲ့ပြည်ပခါတွေကြောင့်ဘသူတွေကထိခိုက်ခံစားခဲ့ရတယ်လဲထိခိုက်ခံစားခဲ့ရတဲ့သူတွေဘာတွေလိုအပ်နေတာလဲဒါကိုကျမတို့ရဲ့ Facebook တရားတစ်လက်အစီအစဉ်ကနေ September လထဲမှာတွားရောက်ပြီးတော့ရိုက်ကူးခဲ့ပါတယ်အခုလက်ရှိမှာသူတို့ရဲ့နေရာဒေသတွေမှာပြန်လည်အခြေချပြီးလို့သိရပေမဲ့ကြမ်းရှိနေသေးတဲ့ဒေသခံတွေလိုအပ်နေတာတွေအတွက်အလူရှင်တွေနဲ့ချိတ်ဆက်ပေးဖို့အတွက်ရှိုက်ကူကတည်းကအစီအစဉ်လေးအားလုံးကိုကျမတို့ရဲ့တရားတစ်လက်အစီအစဉ်ကနေစုပေါင်းပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့အယူရထားပါတယ်ရှင်။ကျမခင်ဗျာကြည့်ပါပါ။ဒီနေရာကမြန်မာနိုင်ငံရဲ့အနောက်တကားလို့ပြောနေကြတဲ့တခိုင်ပြည်နယ်နဲ့ဘင်္ဂလားဒေ့ရဲ့နယ်စပ်ဒီနယ်စပ်စီးရိုးနေရာကနေဆက်ဖြစ်ခဲ့တဲ့ပြည်ပခါပြဿနာတွေကြောင့်ဘယ်သူတွေဒုက္ခရောက်ခဲ့တယ်လဲဘယ်သူတွေဘာတွေပျက်စီးခဲ့တယ်လဲအဲ့ဒီပျက်စီးဆုံးရှုံးမှုတွေကိုဘယ်သူတွေရကူညီနေကြတယ်လဲသူတို့တွေရတကယ်လိုအပ်မှုကဘာတွေလဲဒါကိုကျမတို့ရဲ့ Facebook တရားတို့လည်းအစီအစဉ်ကနေရိုက်ကူးတင်ဆက်ထုတ်လွှင့်မှာပဲဖြစ်ပါတယ်ရှင်အာစာဖွဲ့ကြောင့်ဖပြေးတိတ်ဆောင်နေရတဲ့ဒေသခံပြည်သူတွေကိုတော့ရကူညီဖို့အတွက်ဒီမှာပစ္စည်းတွေချနေတာပါကျွန်တော်တို့စစ်တွေကနေပြီးတော့ဘူးစီတောင်ထိကျွန်တော်တို့ဆက်လီနဲ့သွားကြမှာဖြစ်ပါတယ်ဒီနေရာလေးကမြန်မာနိုင်ငံရဲ့အစောဒီနေရာမှာနေဆက်ခြံစည်းရိုးကိုလုံးကျုံကျုံကာထားရတွေတွေ့ရတယ်ဒါပေမဲ့တချို့နေရာတွေမှာတော့ချိုးပြက်နေတဲ့ခြံစည်းရိုးတွေကိုတွေ့ရတယ်အနောက်တကားကိုလုံးကျုံဖို့အတွက်အခုဆိုရင်ခြံစည်းရိုးတူမဲ့သူတွေခြံစည်းရိုးတွေကြခိုင်မှာခတ်ဖို့ကြိုးစားမဲ့သူတွေအများပြားရှိနေတာကိုလည်းစသိရပါတယ်အခုလက်ရှိမြင်နေရတဲ့မြစ်ကတော့နတ်မြစ်အဲ့ဒီနတ်မြစ်ရဲ့ဟိုဘက်အချမ်းမှာမြင်နေရတဲ့ကုန်းမြစ်ကတော့ဘင်္ဂလားဒေ့ရှ်နိုင်ငံအပိုင်းအဲ့ဒီဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာလေအာဆာအဖွဲ့ရဲ့အကြံဖတ်မှုကြောင့်ထွက်ပြေးတင်းရှောင်နေတဲ့လူတွေအများအပြားရောက်နေတယ်လို့ကမ္ဘာသတင်းမီဒီယာတွေမှာဖော်ပြထားတာတွေ့ရပါတယ ကိုနေမျိုးစင်ဦးဆောင်တဲ့မြန်မာလူမှုဘဝဖွံ့ဖြိုးတိုးတက်ရေးအသင်းကဗုဒ္ဓအောင်ကနေပြီးတော့မောင်းတော့မြောက်ပိုင်းမှာရှိတဲ့အကြံဖက်တိုက်ခတ်မှုကြောင့်ဖပြင်းနေရတဲ့ဒေသခံပြည်သူတွေကိုသွားလူမဲ့ရှင်နန်းပေါ်မှာကျွန်တော်တို့လိုက်ပါနေခြင်းပဲဖြစ်ပါတယ်ကျွန်တော်တို့အခုဝူဒီတောင်နေပြီးတော့မောင်းတော့ကျွန်တော်ကြွားနေဆန်းစီအသားဘူးငါးဘူးတွေနဲ့အသုံးဆောင်ပစ္စည်းတွေအကုန်လုံးကိုသူတို့ရွာ၃ရွာလောက်ကိုပူပူလုံလုံလှူမဲလို့သိရတယ်ပတ်ကြတဲ့အထိမောင်တော်မြို့လေကောင်ဟာတိတ်ဆိတ်နေတော့မယ်၆ပြည်နေတော့မယ်အရင်ကဘလူးစီကားခဲ့တယ်လဲဆိုတော့ပြင်မမှတ်မိတော့အောင်ပါပဲဒီကမောင်တော်မြို့အဝင်ရဲ့မြို့တကြီးရွာဒီရွာလိုမျိုးပဲရွာပေါင်းများစွာမိရှုခံထားရတဲ့မြင်ကွင်းတွေကအများကြီးပါပဲနေ့စဉ်လဲမောင်တော်မြို့ရဲ့ပတ်ဝန်းကျင်မှာမိဘ
မှုတွေနဲ့မှုံမိုင်းနေတာနေ့စဉ်နေ့အမျှတွေ့နေရပါတယ်။ဘသူရှို့တယ်လဲ၊ဘာကြောင့်ရှို့တယ်လဲ၊ဘာတွေဖြစ်ကြတယ်လဲ၊ဒါကိုတော့ဘသူကမှအထူးပြတ်ပြောနိုင်ပါဘူး။ဒီနေရာကလူတွေဘလောက်တောင်ခက်ခဲနေမလဲ၊သူတို့ဘလို့ပြန်လဲထူထောင်ကြမလဲ။သူတို့ကိုဘသူတွေကူညီပါလဲ။ဒါကိုကျွန်တော်ရဲ့ fixed program ကနေဆက်လက်ရိုက်ဖို့ထုတ်လိုက်မှာဖြစ်ပါရဲ့ရှင်။ရင်တော့ဒီနေရာဆိုင်ကန်းကြီးတစ်ခုဖြစ်ခဲ့လိမ့်မယ်စီကားခဲ့လိမ့်မယ်ခုတော့ကြာကွဲနေတဲ့ပုဂံများတွေပျက်စီးနေတဲ့အပျက်စီးပုံတွေရင်တော့ဒီနေရာမှာဘာတွေရှိခဲ့သလဲဆိုတာမှတ်တောင်မမှန်ဘူးလောက်ပျက်စီးခဲ့တယ်သူတို့ဘဝတွေပြန်လဲထူတာမို့ကြာပါလိမ့်ဦးဒီနေရာမှာကြီးရနေရလို့ဒီမှာမရှိတော့ဘူးဒီနေရာမှာနေခဲ့တဲ့လူတွေဘယောက်သွားသလဲသူတို့ဘဝဘာဖြစ်သွားသလဲအခုတော့ဘာမှမရှိတော့တဲ့နေရာကြီးကြံခဲ့ပြီဒီလူတွေဘလို့ဆက်ပြီးတော့ရှင်သန်ကြမလဲဘဝကိုဘလို့ပြန်စကြမလဲဆိုတာဘယ်သူမှမပြောနိုင်ပါဘူးဒီနေရာမှာလှူရနေခဲ့တယ်ရွာကြီးစီမံခဲ့တယ်ဆိုတော့အခုနေပြန်ပြောရင်ဒီမှာယုံမှာမဟုတ်တော့ဘူးဒီအချိန်မှာရွာကြီးကတိတ်ဆိတ်ခြောက်ခြားပွေရအတိဖြစ်နေပါတယ်စီမံခဲ့တဲ့ရွာကြီးကအခုဆိုရင်အနှိမ့်ထားယုံဖြစ်သွားတဲ့ကြောက်မက်ွယ်နေရာကြီးတစ်ခုလို့အတင်ပြောင်းသွားတယ်ဒီနေ့တည်းရွာကြီးကမိလောင်နေလို့ပဲဒီလိုလူခွင်းမျိုးတွေအများကြီးဘောင်းတော့ရဲ့မှာရှိနေတော့မယ်ဘယ်တော့ရက်မှာလဲဒီမှမသိဘူဟိုးနောက်မှာမြင်နေရတာကတော့မောင်တော်မြို့ရဲ့မြောက်ဖက်ချမ်းမှာအဲ့ဒီမြောက်ဖက်ချမ်းမှာကျေးရွာတွေပိတ်ဆို့နေရတယ်ရှိတယ်ခုထက်ထိလဲမြောက်ဖက်ချမ်းကိုသွားဖို့အတွက်အခက်အခဲတွေရှိနေတော့မယ်လို့သိရပါတယ်မောင်တော်မြို့တဲကိုလာရောက်ဖို့အတွက်ခက်ခဲနေတဲ့ပိတ်မိနေတဲ့မောင်တော်မြောက်ဖက်ချမ်းကဒေသခံတွေစီကိုကျွန်တော်တို့ရဲ့အစီအစဉ်ကနေတယောက်တစ်လက်သွားပြီးတော့အားပေးကြမှာပဲဖြစ်ပါတယ်ရှင်ကျွန်မခင်းကြည့်တာပါခုနောက်မှာမြင်နေရတာကမောင်တော်မြို့နယ်တွေကညောင်ချောင်းဆိုတဲ့ကျေးရွာဒီနေရာမှာကတော့အစ္စလမ်ဘာသာကိုးကွယ်တဲ့လူအများစုနေထိုင်တယ်လို့သိရပါတယ会啊！我们那个老师呢，我放假了。
ရခိုင်ပြည်နယ်မြောက်ပိုင်းဖားဝက်ချောင်းကြေးရွာကျွန်တော်ရောက်နေတာဖြစ်တယ်။အခုဒီဥစားဆိုရင်ဒါစာတင်ချောင်းလေးပြဿနာကြီးဖြစ်ပြီးအခုခဏကြက်ထားရတယ်စာတင်ချောင်းကိုဒီမှာဘသူမှမရှိစာတင်မဲ့လူမရှိစာတင်ခန်းဟင်းလင်းနေဖြစ်တယ်။မှအခုတန်ရှင်းလုတ်တဲ့အကိုတယောက်နဲ့ရှိဟာကျွန်တော်ဒီအခြေအနေကြီးဘယ်လိုဖြစ်တယ်ဘာဖြစ်နေလဲဆိုတာမေးကြည့်မယ်။ကျွန်တော်ကရွာဆောင်ပေါ့ရွာမှာဟိုကလေးတွေတော့မိမတွေကဘလုံးပြေးသွားတယ်တော့ကလာတွေကြောက်တော့ဘောနော်ကျွန်တော်ကတန်ရတယ်ရောယောက်ျားလေးတွေပဲချင်ခဲ့တယ်ရွာသားပေါ့ကျွန်တော်ရေပေါ်နေစီကြော်ပေးဒီမှာစောင့်နေတာစာငံပြေစောင့်ပြေအိုးမှာစာစာလေးမရှိဘူးဟိုကဟိုကထားပင်းလဲဆင်နေပါလေပေါ့ဒီကထားပင်းအဲ့ဒါရှေးပေးကြော်ပေးစနေတာကျွန်တော်တို့ဘောကဒါစာစင်ကဒါဟိုပါလူမရှိဘူးတိတ်ဆိတ်နေရပေါ့နော်အာဘယ်တော့လောက်ဒီဟာတွေပြန်ဖွင့်နိုင်မလို့စိတ်ဟိုကဟိုပြောတော့ဘောနော်ဒီနေ့စစ်ခွန်ပေါ့စေခွေရောဆရာချမနဲ့ပို့ဖို့တော့ရှင်လို့ရှိပါတယ်ဒီစပင်းရဒါဘာလို့ဘယ်နေလဲမဘယ်နေရောက်နေလားမဘယ်နေရောက်နေလားနေရောချမ်းဒီတော့ဘယ်နေရာမှာဘာရှိရအဲ့လိုပေါ့ပြောပြပြီးတော့ဒီနေရာမှာသူရှာတယ်ဒီနေရာမှာသူရှာတယ်ဒီနေရာမှာစီဘောဘောဘယ်ဝင်ပါဗျာကျွန်တော်ကွန်တီရေနော်ပလင်းနေရောဘာလောက်တာကွန်တီရေပလင်းနေဘာလောက်ဒီမှာဘူးရေးကြရလားကျွန်တော်ညီလေးနဲ့ကျွန်တော်အခုခုကတော့နင်းစိတ်နင်းနေအေးပြီပါဟိုပထမလှုပ်တော့မစိုးဘူးပေါ့ခုကတော့နင်းနေလူချင်းလေးတွေနဲ့ဒီလိုမျိုးလာပြီးကိုညီပေးတဲ့လူတွေရှိရဆိုတော့ကျွန်တော်တို့ကနင်းနေလောက်စိတ်အေးရတာပေါ့ပထမဖြစ်ခါဆက်လောက်တော့မဟုတ်ဘူးပေါ့ရှင်အဲ့ဆိုတော့အမအခုစိတ်ချလက်ချနေနိုင်ပြီလားအခုလေးတိတ်ပြီးစိတ်မအေးရသေးပါဘူးရှင်ဘာတန်နေကြားနေရသေးလို့ဘာတန်နေဆိုတော့အဲ့လိုမျိုးပေါ့ဟိုအခုသူတို့အလူကလားတွေကနောက်ထပ်ဝင်မလို့လို့ဘာလို့လို့အဲ့လိုအတန်နေကြားနေရတော့ကျွန်မတို့တက်ကုံလုံးတို့စိတ်မအေးရသေးပါဘူးရှင်ဘုရားမှာဒါသာသက်တာသာဘူးသာဘူးလေလက်ရှိဖြစ်ခဲ့မှုတွေဖြစ်စဉ်ကိုစနစ်တကျဒုစဖော်ထုတ်ပြီးတော့ဘာကြောင့်သူတို့ဖြစ်တယ်ဘလို့လက်ရှိအခြေအနေမှာဆက်ဖြစ်နိုင်တယ်နောက်ပိုင်းဘာတွေဆက်ဖြစ်မှုလဲဆိုတာကိုတော့အစိုးရရဲ့နိုင်ငံတကာအကောင်ဆောင်အနေနဲ့ပြည်သူအားလုံးရဲ့ပူးပေါင်းအားကိုယူပြီးတော့ပြည်သူအစိုးရကဥဆောင်အကောင့်ထဲပေါ်စီမံပြီးတော့ဒီမြန်မာပြည်ထဲမှာနေပေါင်းများလာခြေချလာပြီးလူကြီးပွားများလာတဲ့သို့သောမွတ်စလင်ဘာသာကိုးကွယ်တဲ့လူဒန်းစားတွေအတွက်တနည်းတဖုံဖြေတာရရလိမ့်မယ်သူတို့တွေကိုလည်းလိုက်ပါပြောင်းလဲနိုင်မယ်အခွင့်အလမ်းတွေကိုလည်းဖန်တီးပေးနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ညသားတို့ရော9000ညသမီးရော9000မိ9000ရော့ဒီမှာဒီစားသောက်ကုန်တွေကလာခွဲယူလိုက်နော်ကဲသွားတော့ရပြီဆိုသွားတော့နော်အမသူမရသေးဘူးကလေးတို့မရသေးလားခရီးအတန်းကလေးကအာစာအကြံဖက်အဖွဲ့ရဲ့တိုက်ခတ်မှုတွေကြောင့်နေရက်ကိုစွန့်ခွာနေရတဲ့ဘူးစီဆောင်နဲ့မောင်းတော့ဒေသခံပြည်သူတွေကမိမိနေထိုင်တဲ့အိမ်တွေမှာပြန်လည်အခြေချဖို့ပြင်ဆင်နေကြပါတယ်ပြန်လည်ထူထောင်ရေးအတွက်အကူအညီအများကြီးလိုအပ်နေတဲ့အတွက်ပရိသတ်ညီကိုမောင်နှမတွေနဲ့ဒါရောက်ကူညီပေးကြဖို့ဖိတ်ခေါ်ပါတယ်
ช่างมาตัวนี้มาลาไปคนละมั้งอ๋อจะเปลี่ยนเลยอ๋อเจ๊ยังเอาแล้วเช่าตัวมาเจ๊ยังเอาเนี่ยตัวเราเอาพัดกันกันแล้วเช่าไปแล้วฮัลโหลมิวลุมิวลุมิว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 
你那个呢？现在嘛，你这嘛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 ？
Come on, man. Yeah, come on. Mola, you got it. အစားဖွဲ့ရဲ့ကျန်းသတ်မှုတွေကိုခံထားပြည့်ရနော်ခြေရွာတွေရဲ့တပတ်သားအတွင်းဘာတွေလိုအပ်နေတယ်လဲဘယ်လိုတွေခံစားနေရတယ်လဲသူတို့ဘယ်လိုတွေပတ်သက်ခဲ့ရတယ်လဲဆိုတာကိုမတို့ရဲ့ဆက်ပြတရားပြလဲဆိုတဲ့ငါနေတစ်ခက်ခက်ခက်ရိုက်ကူးတင်ဆက်လို့အပြီးမှာဒီမနက်ငယ်လေးမှာရှိနေတဲ့သဘာဝဘီအန်ရီအချားခက်ခဲတွေကိုမတို့ရဲ့အစီအစဉ်ကနေဆက်လက်ထုတ်လွှင့်ပေးသွားမှာပဲဖြစ်ပ
ဒီလိုလမ်းလေးရဲ့ပရာဟိတအဖွဲ့တွေများပြားရှိနေသေးတာကြောင့်ဒီဒေတာကိုသွားတဲ့အခါမှာလိုအပ်တဲ့ဆောင်ရွက်ရှောင်ရွက်လေးတွေကိုမြင်းမြန်းထားတာကိုကျမတို့ရဲ့အစီအစဉ်ကနေဆက်လက်ထုတ်လင်းပေးမှာပဲဖြစ်ပါတယ်ရှင်။ Okay အခုဒါကျွန်တော်တို့ရောက်နေတာဒီမှာအခုနောက်မှာမီးလောင်မြင်တွေ့နေတာဒါဇော်မတက်ရွာဖြစ်ပါတယ်။အခုနဲ့ဆိုလို့ရှိရင်အခုဒီဟိုဘက်မှာလည်းဒါမီးလောင်မြင်တစ်ခုကျွန်တော်တွေ့ခဲ့ပါတယ်အခုဒီမှာဆိုလည်းဒါဒါလူအပ်မဲ့ဟာလေးတွေပေါ့နော်ဟိုစားနေရခါအပြင်ကျွန်တော်တို့တို့ရဲ့တကူရည်အသုံးဆောင်ဒီကတော့မိကလေးတွေအတွက်ပြီးတော့ကလေးတွေအတွက်တကူရည်အသုံးဆောင်လေးတွေကျွန်တော်တို့လိုပါတယ်ပြီးတော့ကျွန်တော်ဆေးဝါး
ซีว่าสิเนี่ยตัวอมีอ่ะเนาะโหตัวประมาณซีบ่ตายซีสุรุษิตัวอึ้งผัดไปดูตอกลงยาเลยရှိတုံးမှုလုံမဲ့ဟာလေပေါ့ဒီကအဝဲထည်ဆိုတဲ့သူအခုအများကြီးပါမလာတဲ့အတွက်နည်းနည်းပါးပါးလိုအပ်နိုင်ရေပြီးတော့အဲ့ခုနပြောတဲ့မိကလေးတကူကြီး3ဆောင်းအဲ့ကလေးတွေအတွက်နောက်တက်ကြီးတွေကိုအတွက်အားရှိမဲ့အစားအစာပေါ့ဆာမျိုးထုတ်လို့ဟာမျိုးအစားပေးထားမယ်ဆိုရင်အဆင်ပြေပါတယ်ပြီးတော့နောက်အားဆန်အားဆန်လို့ဟာမျိုးကိုအားလုံးချက်စားဖို့မဟုတ်ဘူးအဲ့တော့တက်ကြီးတွေကိုအတွက်အားဖြစ်နေမှာပေါ့အဲ့ဒါလေးလိုအပ်ပါတယ်ပြီးတော့ကလေးအတွက်စိတ်ခွန်အားလေးရအောင်မုတ်ပဲသေးစားလေးရစားကျွန်တော်ပြီးလို့လိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာသူတို့တွေရွာတွေပြန်တဲ့အခါမှာသူတို့စိတ်ခွန်အားရဖို့ကျွန်တော်တို့လိုက်သားပေးဖို့လိုပါတယ်ပေါ့နော်အခုချိန်မှာတော့ရှေ့သူတို့ရွာတွေသွားဖို့ဆိုတော့မလွယ်သေးပါဘူးအဲ့ဒါတွေကလားလဲချီပြီးကြာပြီးမှကျွန်တော်လုပ်ရမယ်လို့ပေါ့နော်အဲ့တော့အဲ့ဒီလိုသွားတဲ့အခါမှာသူတို့တွေဖြောပြရေးလေးတွေပါလိမ့်လို့ကျွန်တော်တို့အစီအစဉ်တွေပါပြီပေါ့နော်ကျွန်တော်မနစ်ကလည်းလုပ်ပေးဖို့အစီအစဉ်ပါတယ်ဒီတစ်ခါတော့တကယ်လုပ်ပါမှာပေါ့နော်ဒီသူတို့ရဲ့ရွာတွေမှာလိုက်ပြီးတရားစီအိပ်ပြီးသူတို့အတူနေမယ်ဆိုတဲ့အစီအစဉ်လေးတွေလုပ်ဖို့လိုအပ်ပါတယ်လူတော်တော့ပတ်စံပါလာရင်လည်းဖြစ်ပါတယ်ဒီမှာတော့စံတို့ဘာလို့ကတော့ဝယ်လို့လွယ်ပါသေးတယ်ဒါပေမဲ့ဟိုစားရေးတောက်ရေးအတွက်တခြားလူတွေအာလူတို့ကြက်တုံကြီးတို့ငရုတ်တို့ဟိုဟင်းအမဲတွေပေါ့နော်အဲ့ဒီဟာတွေကတော့နည်းနည်းအခက်ခဲရှိတယ်ရှားသွားတာပေါ့နော်အရှိသဖြင့်ကြတော့ဒီတို့တဲ့စားဝင်းတွေအတွက်ကိုထောက်ကူဖြစ်စေမဲ့မွေးမြွေဆိုတော့မွေးမြွေသားပေါက်ကောင်တွေပေါ့ကျွမ်းသွားတိုးစိတ်ကြက်ဝက်ပေါ့အားရပေးဖို့လို့သူစိုက်ခင်းနေလို့မယ်ဆိုတော့စိုက်ခင်းအတွက်ကိုစနစ်ကျနာတဲ့ညီအစ်ကိုဥပဒေတွေနဲ့ညီမရစီမံခန့်ခွဲပေးပြီးတော့ပြန်လဲအခြေချဖို့အတွက်နှစ်ရှည်သူတို့နေထိုင်ဖို့ဥပဒေတော်ကကြောင်းကြဒီ6လန့်ဖိနှိပ်ခြင်းအကြမ်းဖက်မှုခြင်းဘေးကင်းစွာနဲ့ပြန်လဲထူထောင်ရေးလုပ်ငန်းတွေကိုလုပ်ရင်တစ်ဖက်ကလည်းနေဆက်စီမံခိုင်မအောင်လို့အဲ့တော့စင်မီမလောင်ခင်မိဘွားလေးမှာကငြိမ့်နိုင်ဖို့မြစ်တာတရားနီးဥပဒေနီးနိုင်ငံတကာပူးပေါင်းဆောင်ရွက်တဲ့နီးကျွန်တော်တို့အားလုံးကလည်းဒီဘင်္ဂလီတို့မဟုတ်အစ္စလမ်အဝင်းဝိုင်းကိုတတ်နိုင်သမျှမြစ်တာထားပြီးဖြောင်းဖျားဆွဲဆောင်ခေါ်ယူကြည့်ပြီးမရတော့မှကျွန်တော်တို့စီရင်နီးနဲ့လုံရွေးပိုင်းဆိုင်ရာချုပ်ဖြတ်နှင်းနှင်းနဲ့ညီတို့အသုံးပြုပြီးပြက်ပြက်သားသားဆောင်ရွက်သွားမယ်ဆိုရင်တော့ဆော့ဆော့အဆွမ်းရောက်ဝါဒအကြံဖက်ဝါဒခေါင်းထောင်လာစရာမရှိဘူးလို့လူမျိုးရေးသမားတယောက်အနေနဲ့ကျွန်တော်တော့အေးအေးရိုးရိုးသားသားရှုနေပါတယ်ဒီမှာတနင်္ဂနွေလုံးမှာရှိတဲ့အကူအညီလိုအပ်နေသူတွေနဲ့အကူအညီပေးခြင်းတွေအကြားမှာဆက်သွယ်ပေးတဲ့ Visit တယောက်တစ်လက်အစီအစဉ်လည်းဖြစ်ပါတယ်ဒီစီစဉ်ကိုဆက်သွယ်ခြင်းတော့09-4253-10240ဆက်သွယ်နိုင်ပြီးတော့ Facebook စာမျက်နှာကလည်းဝေဖန်အကြံပြုရေးသားနိုင်ပါတယ်ကျွန်တော်ကတော့ကြည်ပိုင်ပါVisit the outlet!